ပြီးခဲ့တဲ့အပတ်ကရွာတွေကိုလက်နက်ကြီးကြီးကြားရပောက်ကွဲမှုတွေကြောင့်ကလေးငယ်များအပါအဝင်လူပေါင်း12ဦးသေဆုံးခဲ့ပြီး20ကျော်ဒဏ်ရာရရှိခဲ့တဲ့မောင်နှောမြို့နယ်ကြေချောင်းမြို့ရွာဖြစ်စဉ်နဲ့ပတ်သက်ပြီးမြို့တိုင်းရင်းသားပါတီကကြေညာချက်ထုတ်ပြန်ကနှစ်ဖက်လက်နက်ကိုင်အဖွဲ့များအနေနဲ့အပြစ်မဲ့ပြည်သူတွေကိုစောင့်ထိုင်းကာကွယ်ပေးကြရန်တောင်းဆိုလိုက်ပါတယ်အဆိုပါထုတ်ပြန်ချက်ကိုမနေ့ကနိုဝင်ဘာလ21ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ရှင်းဖြစ်ပြီးနောက်နောက်မှနှစ်ဖက်လက်နက်ကိုင်အဖွဲ့များအနေနဲ့ကြေးရွာလူနေအိမ်များစာတင်ကျောင်းများဆေးရုံစည်းကဲများဘာသာရေးကျောင်းများနဲ့လူနေကြေးရွာများအနီးပတ်ဝန်းကျင်မှာနေရာယူခြင်းနဲ့တိုက်ပွဲဖွဲ့ဆောင်ခြင်းများမပြုလုပ်ကြရင်အထူးမေတ္တာရပ်ခံအပ်ပါတယ်လို့လည်းဖော်ပြထားပါတယ်။အဆိုပါထုတ်ပြန်ချက်မှာချစ်ချောင်းကြေးရွာအနီးပတ်ဝန်းကျင်မှာနှစ်ဖက်လက်နက်ကိုင်အဖွဲ့များထိတွေ့တိုက်ပွဲဖြစ်ပွားတဲ့နေရာမဟုတ်ပါဘဲရွာတဲကိုလက်နက်ကြီး၃လုံးကြားရောက်ပောက်ကွဲကအပြစ်မဲ့မျိုးလူမျိုးတို့ယခုကဲတို့အစုလိုက်အပြုံလိုက်တည်ဆုံသွားခြင်းပေါ်လက်နက်ကန်အဖွဲ့တစ်ခုကရွယ်ချက်ရှိရှိတစားကန်အဖြစ်ရက်ဆက်စွာလှုပ်ကြံတက်ဖြတ်ရှင်းခံခဲ့ရတယ်လို့မျိုးတစ်မျိုးသားလုံးကဝန်ထဲစာခန်းစားမိပါတယ်လို့ဖော်ပြထားပါတယ်။မျိုးတိုင်းရင်းသားပါတီကတာဝန်ရှိသူတို့ကနှစ်ဖက်လက်နက်ကန်ဆိုတာကတက်မတော်နဲ့တက်တော်နှစ်ဖွဲ့ပေါ်လေအခုကျွန်တော်တို့ဒေသမှာဖြစ်ဖြစ်နေတာကအဲ့ဒီလက်နက်ကန်နှစ်ဖွဲ့နဲ့ဖြစ်ဖြစ်နေတာကိုဆိုတော့အဲ့ဒီနှစ်ဖွဲ့လုံးလဲကျွန်တော်တို့ပြည်သူလူထုကိုငဲ့ညာပြီးတော့အသက်အိုးအိမ်ကိုနည်းနည်းကာကွယ်ပေးဖို့အတွက်လှုပ်ချင်းဖြစ်တဲ့အတွက်နောက်နောက်မှအဲ့လိုမဖြစ်ရအောင်ထိခိုက်နစ်နာမှုဆုံးရှုံးမှုအများကြီးမဖြစ်ရအောင်မဖြစ်ပွားအောင်ငဲ့ညာပြီးတော့တင်းချောင်ပေးပါချောင်ကြီးပေးပါလို့မြစ်တာရက်ခန့်အပ်ပါတယ်ဖြစ်သွားတာတော့ဖြစ်ပြီးခဲ့ပါပြီလို့သူကပြောပါတယ်အခုလိုပြစ်ခတ်မှုကိုမြည်သည့်အဖွဲ့ကပြုလုပ်တယ်လို့တစ်ဖက်သက်ဆွဆွဲချင်းပြစ်တင်ခြင်းမပြုလုပ်လို့ပဲတက်ဖြတ်ကျူးလွန်တဲ့အဖွဲ့ကသာအတိဆုံးဖြစ်မည်ဖြစ်ကဗုဒ္ဓဘာသာသဘောအရတူသောအကျိုးကိုလည်းရင်းအဖွဲ့ကသာခံစားရမယ်လို့လည်းမြို့တိုင်းရင်းသားပါတီရဲ့ထုတ်ပြန်ချက်မှာဆိုထားပါဗျ။မြို့လူမျိုးများနေထိုင်တဲ့မောင်တော်မြို့နယ်ချစ်ချောင်းကျေးရွာမှာပြီးခဲ့တဲ့နိုဝင်ဘာလ16ရက်နေ့လယ်ကကလေးငယ်တဦးကိုနားထိုးဝဲပြုလုပ်နေစဉ်အနည်းအနာချီကျိန်ချောင်းနယ်ကြားစောင့်တဲ့နဂခခွန်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီး၃လုံးကြားရပောက်ကွဲပြီး10နှစ်ယောက်ကလေးငယ်၃ဦးအပါအဝင်17ဦးသေဆုံးပြီးရွာသား20ကျော်ဒဏ်ရာရရှိခဲ့ပါတယ်။ဒဏ်ရာရသူများအနက်နောက်ထပ်15နှစ်အရွယ်ခုနှစ်တန်းကျောင်းသားတဦးလည်းစစ်တွေဆေးရုံကြီးမှစေကူတော်မှုခံယူနေစဉ်နိုဝင်ဘာလ18ရက်နေ့မှာထပ်မံတည်ဆုံသွားခဲ့ပါတယ်။အခြားဒဏ်ရာရသူတွေဟာလည်းဆေးရုံအသီးသီးမှစေကူတော်မှုခံယူနေရတယ်လို့လည်းသိရပါတယ်။၎င်းရွာကိုလက်နက်ကြီးကြီးများကြားရပောက်ကွဲအပြီးမှာမောင်နှောကျင်ချောင်းပြူဟာမှတာဝန်ရှိသူတွေဟာရွာသားများနဲ့တည်ဆုံခဲ့ကအစိုးရပြစ်ခတ်မှုဟာသူတို့လက်ချက်မဟုတ်ဘဲရခိုင်တပ်တော်အေကပြစ်ခတ်ခြင်းဖြစ်တယ်လို့ပြောဆိုပြီးတည်ဆုံဒဏ်ရာရသူများအတွက်လဲစံနဲ့ငွေကျပ်5သိန်းစီထောက်ပံ့ပေးခဲ့ကြောင်းရွာသားတွေကပြောပါရယ်။နိုဝင်ဘာလ17ရက်နေ့ကလည်းစစ်ကောင်စီပိုင်သတင်းစာများမှလည်းကျင်ချောင်းကျေးရွာကိုကြားရောက်တဲ့လက်နက်ကြီးကြီးတွေဟာအေအဖွဲ့ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဖြစ်ကြောင်းဆွဆွဲရေးသားထားပါရယ်။တဖက်ပါလေအဆိုပါပြစ်ခတ်မှုကိုကြိမ်ချောင်းနေကြဆောင်စခန်းနာခခခွန်ကပြုလို့ကြောင်းကိုရင်ကြုံတွေ့ခဲ့ရတဲ့ဒေသခံကြေးဝါသားများကိုရင်ပြောဆိုထားသလိုရခိုင်တပ်တော်အေကလည်းကြေညာချက်ထုတ်ပြန်ပြီးစစ်ကောင်စီရဲ့လုပ်ရက်ကိုကန့်ကွက်ချုပ်ချထားပါတယ်။မြို့တိုင်းရင်းသားတွေဟာလူဦးရေတသိန်းပတ်ဝန်းကျင်မှာရှိပြီးရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေထိုင်ကြတယ်လို့လည်းသိရပါတယ်။စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေတို့တိုက်ပွဲတွေဖြစ်နေတဲ့ပုံနာကျုံမြို့နယ်အတွင်းကကျွာအုပ်ချုပ်ရေးမှုအကုံလုံးဟာနှုတ်ထွက်ဖို့ပြင်ဆင်နေကြပြီးလက်ရှိမှာအုပ်စုအုပ်ချုပ်ရေးမှု95ဦးရှိတဲ့အထက်က80ဝန်းကျင်လောက်ကထွက်စာတင်ထားကြပြီဖြစ်တယ်လို့ဆိုကြပါရယ်။နှစ်ဖက်တိုက်ပွဲတွေအပြင်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးပစ်ခတ်တာလမ်းမဆက်သွယ်ရေးပိတ်ဆို့ဖျက်တောက်တာတွေလုပ်နေတဲ့ပုံနာကျုံမျိုးနယ်မှာအုပ်ချုပ်ရေးမှုတွေဟာလွန်ခဲ့တဲ့တစ်ပတ်လောက်ကနေစပြီးတော့နှုတ်ထွက်စာတွေအသီးသီးတင်နေခဲ့ကြတာဖြစ်တယ်လို့အဲ့ဒီထွက်စာတင်သူတွေကပြောပါရယ်။ဒီနေ့နိုဝင်ဘာလ22ရက်တရက်ထဲမှာပဲထွက်စာတင်ခဲ့တဲ့အုပ်စုအုပ်ချုပ်ရေးမှုအနည်းဆုံး18ဦးရှိခဲ့တယ်လို့ခိုင်လုံတဲ့သတင်းအရင်းမြစ်တူကပြောပါရယ်။တမျိုးနယ်လုံးနှီးပါတင်နေကြတာမနှက်ပြန်တပတ်ခါဆိုရင်အကုန်ပြီးလောက်တယ်။အခုဆိုရင်အုပ်စု80လောက်တောင်တင်ပြီးကြပြီ။ကိုယ်ဆန္ဒနဲ့ကိုယ်ဆက်လုပ်ဖို့စိတ်ဝင်စားကြတော့ဘူးဆိုပြီးတော့ကိုဟာကိုမျိုးနယ်အုပ်ချုပ်ရေးမှုကိုလိမ့်မှုပြီးတင်ကြတာလို့နှုတ်ထွက်စာတင်ခဲ့တဲ့အုပ်ချုပ်ရေးမှုတူကပြောပါရယ်။အဲ့လိုနှုတ်ထွက်ကြတာဟာအုပ်ချုပ်ရေးမှုတွေစုယုံစည်းဝေးပြီးနှုတ်ထွက်ကြတာမျိုးမဟုတ်ဘဲလက်ရှိဖြစ်နေတဲ့ဒေတာတွင်အခြေအနေတွေအရကိုစီအသီးသီးနှုတ်ထွက်ကြတာဖြစ်တယ်လို့လဲဆိုပါရယ်။တယောက်နှုတ်ထွက်တော့နောက်တစ်ယောက်ကလည်းမလို့ရှင်ကြတော့ဘူး။လမ်းမဆက်သွယ်ရေးကလည်းအခြေအနေမကောင်းဘူး။ဒေတာဆုံးမှုကလည်းမရှိဘူးဆိုတော့အဲ့ဒီသဘောနဲ့နှုတ်ထွက်ကြတာပါပဲ။ခေတ်ကာလအရဒေတန္တရာအရအခြေအနေအရနှုတ်ထွက်ကြတာပါပဲလို့အုပ်ချုပ်ရေးမှုတူကပြောပါရယ်။လက်ရှိမှာတော့အဲ့ဒီနှုတ်ထွက်စာတင်ထားတဲ့သူတွေကိုနှုတ်ထွက်ခွင့်မပေးသေးပဲပြည်내အထွေထွေအုပ်ချုပ်ရေးဦးစီးဌာနထံတင်ပြပေးမယ်လို့မြို့နယ်ရုံးကပြောထားကြောင်းထွက်စာတင်ထားကြတဲ့အုပ်ချုပ်ရေးမှုတွေကပြောပါရယ်နှုတ်ထွက်စာလည်းမပေးသေးဘူးအထက်ကိုတင်ပြမယ်ပြောတယ်ဘလို့လုံးမလဲမသိသေးပါဘူးလို့ထွက်စာတင်ထားသူကပြောပါရယ်
စစ်ကောင်စီတပ်ဟာရခိုင်ပြည်တွင်းကရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုတွေကိုခေါ်ယူပြီးတော့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA နဲ့ဆက်ဆက်တဲ့သတင်းတွေပေးပို့ကြဖို့အေးတပ်ဖွဲ့ဝင်တွေစေကူတာနာရေးကူညီပေးတာမျိုးမလုပ်ဖို့စသဖြင့်သတိပေးပြီးအခုလိုမျိုးတွေလုပ်ခဲ့ရင်အရေးယူခံရမယ်ဆိုပြီးတော့ချိန်ချောက်တာတွေရှိခဲ့တယ်လို့အုပ်ချုပ်ရေးမှုတွေကထုတ်ပြောထားပါတယ် တချိန်တည်းမှာပဲစစ်ကောင်စီတပ်ဟာရခိုင်ပြည်တွင်းကတရားစင်ဝင်းကျင်လောက်ရှိတဲ့ရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုယာယီမှုတွေကိုဖမ်းဆီးထားပါတယ်ပြီးခဲ့တဲ့2019နှစ်20တိုက်ပွဲကာလတွေတုန်းကလည်းရခိုင်ပြည်နယ်ကြောက်တော်ရတိတောင်မြေပုံမြင်းပြားစတဲ့မြို့နယ်တွေကရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုတွေဟာထွက်စာတွေနှုတ်ထွက်ခဲ့ကြပါတယ်အဓိကကတော့ကြားညက်တာပေါ့ပြီးတော့စစ်ကောင်စီကဖမ်းတ
အုပ်ချုပ်ရေးမှူးဟောင်းတဦးကပြောပါတယ်ယခုနှစ်ဆန်းကနေစခဲ့တဲ့ရခိုင်တကြောပြန်တိုက်ပွဲတွေဟာရခိုင်မြောက်ပိုင်းမြို့နယ်အာလုံးနီးပါးအထိကျယ်ပြန့်လာနေပြီးတိုက်ပွဲတွေနေ့စဉ်နီးပါးရှိနေပါတယ်။ရခိုင်ပြည်ပုံနာကျွန်းမြို့မှာတိဆောက်ရန်စီစဉ်နေတဲ့ပုံနာကျွန်းဆက်မှုဆောင်စီမံကိန်းကိုအကောင့်ထည့်ဖော်ရန်အစဉ်သင့်ရှိနေပြီဖြစ်ပေမဲ့ဗဟိုလေယာမြေစီမံခန့်ခွဲမှုအဖွဲ့မှခွင့်ပြုချက်မရရှိသေးတာကြောင့်စီမံကိန်းကိုအကောင့်ထည့်မဖော်နိုင်သေးတဲ့အကြောင်းပြည်နယ်စစ်ကောင်စီမှသိရပါတယ်။ပုံနာကျွန်းဆက်မှုဆောင်စီမံကိန်းနဲ့ပတ်သက်ပြီးလေယာမြေတွေကိုအရှားနည်းနဲ့အသုံးပြုခွင့်ကိုဗဟိုလေယာမြေစီမံခန့်ခွဲမှုအဖွဲ့ကိုတင်ပြထားကြောင်းနဲ့ခွင့်ပြုချက်ရပါကဆက်လက်အကောင့်ထည့်ဖော်ရန်အစဉ်သင့်ရှိနေတယ်လို့ပြည်내စစ်ကောင်စီစီးပွားရေးရာဝန်ကြီးဦးဆန်ရွှေမောင်ကပြောပါရယ်ဒီမှာကလုံမဲ့ကုမ္ပဏီကအစဉ်သင့်ရှိပါတယ်အခုကလေယာမြေအခြားနည်းလေမြေတွေပါနေတော့လေယာမြေအရှားနည်းအသုံးပြုခြင်းကိုဗဟိုလေစီကနေအစည်းအဝေးထိုင်ပြီးခွင့်ပြုတယ်လို့ကြားလာတာနဲ့အကောင့်ထည့်ဖော်ဖို့ရှိပါတယ်လို့သူကဆိုပါရယ်ရှင်းပြင်ပုံနာကျင်ဆက်မှုဆောင်အကောင့်ထဲဖော်နိုင်ရေးနဲ့ပတ်သက်ပြီးပြည်내စစ်ကောင်စီအနေနဲ့အားစိုက်ထားကြောင်းဦးဆန်ရွှေမောင်ကဆိုပါရယ်အဆိုပါပုံနာကျင်ဆက်မှုဆောင်စီမံကိန်းကိုဒေသဖွံ့ဖြိုးရေးနဲ့အလုပ်ကံများရရှိရန်အတွက်ဦးစားပေးကိစ္စတရက်အနေနဲ့ဆောင်ရွက်နေကြောင်း2021ခုနှစ်အောက်တိုဘာလ6ရက်နေ့သတင်းစာချင်းလင်းပွဲမှာပြည်내စစ်ကောင်စီကထုတ်ပေါ်ပြောဆိုခဲ့ပါရယ်ခုလိုပြောဆိုထားပေမဲ့တစ်နှစ်ကျော်ကြာတဲ့အတိုင်းအောင်ယခုနိုဝင်ဘာလအထိအကောင့်ထဲဖော်နိုင်ခြင်းမရှိသေးပါစစ်ကောင်စီအနေနဲ့ပုံနာကျွန်းဆက်မှုဆောင်ကိုအမှန်တကယ်အကောင့်ထည့်ဖော်ခြင်းပါကခက်ခဲတဲ့အနေအထားမှမရှိကြောင်းပုံနာကျွန်းမြို့နယ်ပြည်နယ်လွတ်တော်အမတ်ဟောင်းဦးအောင်တန်းတင်ကရှုမြင်ပါတယ်။အမှန်တကယ်လို့မယ်ဆိုရင်လေယာမြေကိုအရှားနည်းနဲ့ပြုပြင်ဖို့အတွက်ပြည်နယ်အစိုးရရဲ့လှုပ်ထုံးလုံးနည်းနဲ့အညီသက်ဆိုင်ရာဗဟိုလေယာမြေဌာနကိုပြည်ထောင်စုအစိုးရရဲ့ခွင့်ပြုချက်နဲ့ပေါ်လေယာမြေကိုအရှားနည်းနဲ့တုံးဆွဲပိုင်ခွင့်ကိုထုတ်လို့ရပါတယ်။ဒါကပုဂ္ဂလိကလုပ်ငန်းမှမဟုတ်တာ။ပြည်내အစိုးရရဲ့စီမံကိန်းလုပ်ငန်းတစ်ခုကိုလွှတ်တော်ကလည်းအတည်ပြုထားပြီးဆက်မှုဆောင်ကိုလည်းနံပါတ်ပေးထားပြီးဒါကိုတကယ်လို့အမှန်တကယ်လုပ်မယ်ဆိုရင်လုပ်ကိုမရနိုင်စရာအကြောင်းမှမရှိတာလို့သူကဆိုပါတယ်။ပုံနာကျွန်းဆက်မှုဆောင်စီမံကိန်းကိုသမရဦးသိန်းစိန်အစိုးရလက်ထက်2015ခုနှစ်ကစပြီးဒေသအတွင်းလူနေမှုစီးပွားရေးဖွံ့ဖြိုးတိုးတက်ရေးအပြင်အလုပ်ကံအခွင့်အလမ်းများတိုးဝလာစေရန်အတွက်အမြန်ဆုံးအကောင့်ထည့်ဖော်ရန်ရာထားခဲ့ပြီး2016ခုနှစ်ဩဂုတ်လကရခိုင်ပြည်နယ်လွှတ်တော်မှအတည်ပြုခဲ့ပါတယ်။သို့တော်ပုံနာကျွန်းဆက်မှုဆောင်ကိုအကောင့်ထဲမဖော်နိုင်ခဲ့တဲ့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရတက်လာပြီးနောက်၎င်းဆက်မှုဆောင်ကိုဒုတိယအကြိမ်အကောင့်ထဲဖော်ရန်စီစဉ်ခဲ့ပါတယ်။ထို့သောကြိုးပမ်းခဲ့ပေမဲ့ယင်းဒီမြုပ်နှံမဲ့လုပ်ငန်းရှင်မရှိဘူးလို့ဆိုကအကောင့်ထဲမဖော်နိုင်ခဲ့ပါ။အစိုးရ20ကြိုးပမ်းခဲ့ပေမဲ့အကောင့်ထဲပေါ်မလာတဲ့ပုံနာကျွန်းဆက်မှုဆောင်စီမံကိန်းကိုယခုစစ်ကောင်စီလက်ထက်မှာလည်းပြန်လည်အသက်သွင်းမယ်လို့ပြောဆိုလာခြင်းဖြစ်ပါတယ်။ပုံနာကျုံမျိုးကဒေသခံတို့ကစက်မှုဆောင်ကိုအကောင့်ထဲဖော်နိုင်ရင်တော့ဒေသခံအတွက်ပိုကောင်းတာပေါ့ဒါပေမဲ့အခုကအလုတ်ကင်ဆိုတာတခုမှမရှိဘူးစားဝတ်နေရေးချက်တဲတာမှလည်းပြောစရာမလိုဘူးအလုတ်မလုတ်ရဲတာတမျိုးပြီးရင်တနေရာကတနေရာကိုမတွားရဘူးဆိုတော့အကုန်လုံးအခက်ခဲဖြစ်နေတယ်ဒေသမအေးချမ်းတရေတော့အဆင်မပြေဘူးအေးချမ်းနေရင်စက်မှုဆောင်မရှိရင်လည်းဘဝမှာရက်တည်လို့ရပါသေးတယ်အခုကမအေးချမ်းတော့ဘလို့မှအဆင်မပြေပါဘူးလို့သူကဆိုပါတယ်လက်ရှိမှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော် A တို့စစ်ရေးပြင်းထန်နေမှုတွေကြောင့်ပုံနာကျွမြို့နယ်စင်အင်းကြီးပဒေတာတန်ခိုးစားတဲ့ကြေးရွာပေါင်း20ကျော်ခန့်ဟာဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းချောင်နေကြရပြီးတွာလာခွေများပိတ်ပင်ထားတာကြောင့်ဒေသခံတွေဟာစားဝတ်နေရေးအပြင်လူမှုစီးပွားအခက်အခဲများနဲ့ကြုံတွေ့နေကြရပါတယ်ခုလိုနှစ်ဖက်စီရေးတင်းမာစွာဖြစ်ပွားနေမှုတွေကြောင့်စစ်ကောင်စီမှပြောဆိုထားတဲ့ပုံနာကျွန်းဆက်မှုဆောင်အားအကောင့်ထည့်ဖော်နိုင်ရေးဟာမလွယ်ကူကြောင်းလွှတ်တော်အမတ်ဟောင်းဦးအောင်တန်းတင်ကသုံးသပ်ပါရယ်။လက်ရှိဒေသအခြေအနေနဲ့ပြောရမယ်ဆိုရင်ဒီစီမံကိန်းလုပ်ငန်းအကောင့်ထည့်ဖော်ဖို့ဆိုတာကမလွယ်ကူဘူး။ဆက်မှုဆောင်စီမံကိန်းတစ်ခုအကောင့်ထည့်ဖော်မယ်ဆိုရင်နိုင်ငံခြားကယင်းဒီမြုံနယ်သူတွေမရောက်ရင်ဒ
ဒေသကဘလောက်ပဲ development ဖွံ့ဖြိုးတိုးတက်ရေးလှုပ်လှုပ်အောင်မြင်မှုမရနိုင်ဘူးရင်းနှီးမြှုပ်နှံမှုကနိုင်ငံခြားရင်းနှီးမြှုပ်နှံမှုလိုတဲ့အဓိကကတော့အခုနိုင်ငံရေးအခြေအနေအရတည်ငြိမ်မှုမရှိရင်တော့ဒီဟာကအောင်မြင်မယ်လို့မထင်ပါဘူးလို့သူကဆိုပါတယ်စစ်ကောင်စီကအကောင့်ထဲဖော်ရန်စူးစမ်းနေတဲ့ပုံနာကျွန်းစက်မှုစုံစီမံကိန်းမှာအထည်ချုပ်လုပ်ငန်းတယ်လီဖုန်းဆက်ဆက်ပစ္စည်းထုတ်လုပ်တဲ့ဆက်ယုံစားသောက်ကုန်ပစ္စည်းထုတ်လုပ်တဲ့ဆက်ယုံလေယာဉ်သုံးပစ္စည်းဆက်ယုံနဲ့ဆေးဝါးထုတ်လုပ်တဲ့ဆက်ယုံတို့တည်ဆောက်ရန်ရထားကြပါတယ်ပေါ်နာကျောဆက်မှုဆောင်ကိုအကောင့်ထဲဖော်နိုင်ပါကရခိုင်ပြည်မှာကြောက်ဖြူအထူးစီးပွားရေးစုံပြီးလင်ဒုတိယမြောက်အကြီးဆုံးဆက်မှုဆောင်စီမံကိန်းတစ်ခုလည်းဖြစ်ပါတယ်